တောင်းသူတွေညီရလာဟဲ့ညီရဟဲ့ညီရဟဲ့ဒီမိုကရေစီရရှိရေးဒေါ်ရေးဒေါ်ရေးဒီမိုကရေစီရရှိရေးဒေါ်ရေးဒေါ်ရေးဒီမိုကရေစီရရှိရေးဒေါ်ရေးဒေါ်ရေးစစ်အာဏာရှင်မြစ်ပြုံရေးဒေါ်ရေးဒေါ်ရေးစစ်အာဏာရှင်မြစ်ပြုံရေးဒေါ်ရေးဒေါ်ရေးစစ်အာဏာရှင်မြစ်ပြုံရေးဒေါ်ရေးဒေါ်ရေးတပိုက်တပိုက်မောင်မောင်တပိုက်တပိုက်မောင်မောင်サラサラヤヤサラサラヤヤサラサラヤヤ大隊やれ結構ピャピャチムピャピャチム大隊やれ結構ピャピャチムピャピャチム大隊やれ結構ピャピャチムピャピャチム担当連様寝苗結構ピャピャチムピャピャチム